ညီလေးကဒီကောင်းကြီးတော့ဝတ်စုံကြီးနော်ဟိုမှာစိမ့်စိမ့်နဲ့တော်မိုက်ပါတယ်ခါလာလဲအဲ့စိမ့်စိမ့်နေပြုတ်ထွက်သွားအောင်ခါတဲ့အတွက်ပေါ့နော်အဲ့တော့ချစ်စရာအရင်ကောင်းတယ်အခုကြည့်လိုက်ရင်လဲအစင်အောက်ကနေကြည့်လိုက်ရင်ဟာအရင်အမိုက်တယ်အဲ့တော့ဒီဝတ်စုံကြီးဝေးရတာရောညီလေးကြိုက်လားညီလေးနဲ့ရောလိုက်ဖက်မယ်လို့ထင်လား တကယ်လိုက်ဖက်ပါတယ်ဘာလို့ကိုနဲ့လိုက်ဖက်တဲ့ကာရက်တာတစ်ခုကိုပေးထားတဲ့အချိန်မှာကျွန်တော်ဒီရုပ်ကိုကြည့်လိုက်တဲ့အချိန်မှာကျွန်တော်ဘယ်လိုလုပ်အောင်မလဲဆိုတာကိုတွေးတယ်တွေးပြီးဒိုင်းတွေကိုဘယ်လိုလှည့်စားရမလဲဒီ host ကြီးကိုဘယ်လိုလိန်ရမလဲအောက်ကသူတွေအားလုံးဘယ်လိုလိန်ရမလဲကြည့်ရှုနေတဲ့ကျွန်တော်တို့ကဘာတစ်ခုလုံးမှာရှိတဲ့လူတွေအားလုံးကျွန်တော်ဘယ်လိုလိန်ရမလဲဆိုတော့တွေးပြီးတော့ကျွန်တော်အလိန်ပညာတက်သွားတာပေါ့အဓိကလှုပ်ရှားလို့ရအောင်လှုပ်ရှားလို့ရအောင် အရင်အကျင့်တွေလည်းပါနေဦးမယ်နော်ဒီလိုဖြစ်နေမပြန်ပြင်ပါ ဟုတ်တယ်အဲ့တော့ပြန်ဖြောက်အောင်ပါမလဲ ဒီလိုလက်နန်းတွေပါထောက်ပြီးတော့အဲ့လိုဖြစ်နေတော့မဲလား အဲ့တော့ဘာပဲဖြစ်ဖြစ်ဒါအခုကျွန်တော်တို့ဒါဆယ်လီစုံတော့တွေအားလုံးကိုလည်းကျွန်တော်ကလိန်ဖို့အတွက်ကျွန်တော်စူးစမ်းရတာဆိုတော့အကုန်လုံးပေါ့နော်အားလုံးလိန်ဖို့အတွက်ဆိုတော့ကျွန်တော်တော်တော်အားစိုက်ရပါတယ်ဒါပေမဲ့အားစိုက်တိုင်းနဲ့အညီကျွန်တော်ဒီကောင်းချင်တို့ဝတ်စုံလေးရတာအမြဲတမ်းကျွန်တော်တို့ဘဝတစ်လျှောက်လုံးတို့အမှတ်တရလေးဖြစ်မှာပေါ့နော်အရင်ကြိုက်ပါတယ်ဝယ်ရတယ် တော်ပါတယ် bravo ကြိုက်တယ်နော်ကြိုက်တယ်ဆိုရင်အခုဒီဓမတ်စင်ကမြန်မာတာဝန်ရှိသူတွေကိုပြောပေးလိုက်ပါမယ်အိမ်ကိုအပိုင်ယူရပါမချွတ်တဲ့ဝတ်ပါအဲ့လိုမျိုးပဲအေးတလေးရှိရလေ တက်လေးခေါင်းကအလေးပဲခေါင်းတော့လေးတယ် ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်အခုဆိုရင်ကျွန်တော်ဘေးနာကောင်းချင်းတို့မျက်နှာဖုံးရှင်ကတော့အားလုံးပဲတိကြတယ်အားလုံးပဲချစ်ကြတယ်ညီလေးဇွဲပြေးဖြစ်ပါတယ်အဲ့တော့ဇွဲပြေးကကောင်းချင်းတို့မျက်နှာဖုံးကြီးနဲ့လည်းတီဆိုဖြော်ပြပြီးသွားပြီဆိုတော့ကျွန်တော်တို့ဓမတ်စင်က episode 3 အတွက်နှုတ်ဆက်တချင်းလေးတစ်ပုဒ်နဲ့ပရိသတ်တွေရောဆယ်လီစုံတော်ကြီးတွေရောမြန်မာနိုင်ငံလုံးမှာကြည့်ရှုနေကြတဲ့ပရိသတ်တွေရောတရုတ်မှန်တဲ့တချင်းလေးတစ်ပုဒ်လောက်တီဆိုဖြော်ပြပေးပါလို့အခုကနေပြီးတော့တောင်းဆိုချင်ပါတယ်အားလုံးပဲကောင်းသောညဖြစ်ပါစေခင်ဗျာချေဝါနုနုလေးတွေရင်ခုန်နေပြီကျွန်တော်တို့ကိုနေစဉ်တွေ့ရသည် ဘုမအသက်ဖြတ်ဆိုထား လ တာ က်ကလေးလွဲပုံလေးတွေတာရပါသည်နက်ကလေးတွေတေးဆုံးပေးရပြီသူစံသားနက်ကလေးတွေလေးပေါ်ပြန်ဝဲသူပြောင်းတွေတိတ်ကိုထူကြသည်မျက်လာလေးချတဲ့ခိုက်စုံမြင်မှုချင်းကြီးသူလေးကိုစားကချစ်ခဲ့သည်